င်္ဂါပါခင်ဗျာ MCN သတင်းဌာနကအစီအစဉ်တင်ဆက်ပေးနေတဲ့2020ရွေးကောက်ပွဲဆိုင်ရာအထူးအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့တင်ဆက်ပေးမယ်ရွေးကောက်ပွဲဆိုင်ရာအထူးအစီအစဉ်မှာဆိုလို့ရှိရင်တော့ဗောနော်ကျွန်တော်တို့1990ပြည့်နှစ်ပါတီစုံထွေထွေရွေးကောက်ပွဲမှာရွေးကောက်တင်မြောက်ခံခဲ့ရတဲ့လွတ်တော်ကိုယ်စားလှယ်ဟောင်းနေတဲ့စုဖွဲ့ထားတဲ့ကျွန်တော်တို့ဒါညီညွတ်သောတိုင်းသားလူမျိုးများဒီမိုကရေစီပါတီအနေနဲ့ဗောနော်အခုလိုရွေးကောက်ပွဲအကြုံကာလအခြေအနေတွေမှာဘလို့အခက်အခဲစိန်ခေါ်မှုတွေကိုကြုံတွေ့နေရလဲတွေ့မြင်နေရလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့သိရှိနိုင်ဖို့အတွက်ညီညွတ်သောတိုင်းသားလူမျိုးများဒီမိုကရေစီပါတီရဲ့ဥက္ကဋ္ဌဖြစ်သူပေါ့နော်ဦးဒေးဗစ်လမြင့်ကိုကျွန်တော်တို့စတက်သွဲပြီးတော့မင်းမြန်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဦးဒေးဗစ်လမြင့်မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဗျာဆိုတော့ဦးဒေးဗစ်လမြင့်များပထမအဆုံးအနေနဲ့ကတော့ဒီရွေးကောက်ပွဲရဲ့အကြေညာခဲ့တာတွေအပါအဝင်ဒီရွေးကောက်ပွဲအကြိုကာလမှာလွတ်လပ်တန့်ရှင်းပြီးတော့တရားမျှတတဲ့ရွေးကောက်ပွဲအဖြစ်ကျင်းပနိုင်ဖို့အတွက်အရေးအကြီးဆုံးဘလိုစိန်ခေါ်မှုမျိုးတွေကိုအင်္ဂလိပ်အနေနဲ့ဆိုရင်တွေ့မြင်နေရတော့ဆိုတာလေးကိုကျွန်တော်စပြီးတော့သိလိုပါတယ်ခင်ဗျ။အရေးအကြီးဆုံးစိန်ခေါ်မှုတွေကတော့လက်ရှိအနေအထားမှာတော့ကျွန်တော်တို့ဒီရွေးကောက်ပွဲစီယုံရေးကာလနဲ့ပါတီရဲ့စီယုံရေးကာလလှုပ်ဆောင်တဲ့အချိန်ကာလပါတယ်ခင်ဗျ။အဲဒီခုအချိန်မှာကျွန်တော်တို့ရွေးကောက်ပွဲကျင်းပဖို့ကနိုဝင်ဘာလမှာကျင်းပမယ်ဆိုပြီးတော့ဒါကျွန်တော်တို့ထုတ်ပြန်ကြေညာသွားပြီးဖြစ်ပါတယ်။အဲ့တော့ဒီနိုဝင်ဘာလမှာကြေညာတော့မယ်ဆိုတဲ့အချိန်ကာလကိုသူတတ်မှတ်လိုက်တဲ့အခါမှာကျွန်တော်တို့အတွက်ကတော့အများကြီးကျွန်တော်တို့ကအခက်အခဲအများကြီးကြုံတွေ့ရတာဖြစ်ပါတယ်။ဒီလိုပေါ့နော်ဒီရုပ်ဝဲကာလဟာကျွန်တော်တို့ဒီကန့်သက်ချက်တွေပေါ့ကိုဗစ်နဲ့ပတ်သက်ပြီးတော့ကျွန်တော်ကန့်သက်ချက်တွေကမပြီးဆုံးသေးတဲ့အချိန်ကာလရောက်နေတဲ့အချိန်ဖြစ်ပါတယ်။ဒီလိုအချိန်တွေမျိုးမှာရုပ်ောက်ဝဲကိုကျင်းပမယ်ဆိုတာကတော့ကျွန်တော်တို့ဒီမျှတတယ်လို့ကျွန်တော်ပြောဖို့အမတန်ခက်ပါတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီနေ့နိုင်ငံရေးပါတီတွေကကျွန်တော်တို့90ရောရှိပါတယ်။ဒီနိုင်ငံရေးပါတီတွေထဲမှာတစ်ခုနဲ့တစ်ခုကကျွန်တော်တို့အခြေအနေချင်းမတူပါဘူးပါတီကြီးတွေကတော့သူတို့ကတည်ဆောက်ပြီးသားပြင်ဆင်ပြီးသားဖြစ်တဲ့အတွက်ဒီရုပ်ောက်ပဲကာလကိုကျွန်တော်တို့ဒီပေါ့နော်အစောဆုံးချိန်တတ်မှတ်လို့ရပြီမဲ့ကျွန်တော်ကြံတဲ့ပါတီတွေဘုကတော့ဒီရုပ်ောက်ပဲစီယုံကာလကအချိန်တိုတွန်းတဲ့အတွက်ကျွန်တော်တို့မှာအခက်အခဲတွေအများကြီးရှိပါတယ်။ဒါမှမဟုတ်ဒီနေရာမှာကျွန်တော်တို့နိုင်ငံရေးပါတီတွေကဒန်းတို့ရေတူရရှိမှုကကျွန်တော်တို့ဒါကျွန်တော်တို့အမတန်မှပဲနည်းပါးတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဘာလို့ဆိုပါတီကြီးတွေကအစဉ်အင်းဖြစ်သလိုပါတီငယ်တွေနဲ့ပါတီသေးတွေကအာမအစင်းသေးမဖြစ်သေးတဲ့အချိန်မှာရုပ်ောက်ပွဲကိုကျင်းပဖို့ကျွန်တော်တို့စီစဉ်လိုက်တာအကျင့်ကြလိုက်တာဟာကျန်တဲ့ပါတီတွေအတွက်ကကျွန်တော်တို့ဟောတော့ဟိုအချိန်လေးကိုဟိုနောက်ကိုရောက်သွားတဲ့အနေအထားမျိုးတစ်ခုဖြစ်သွားပါတယ်။ဒါကျွန်တော်တို့လက်ရှိကြုံနေရတဲ့အနေအထားပါခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးဒေးဗစ်လမင်းမြဆိုတော့ဗျာအဲလက်ရှိအချိန်နေဒီသူတို့ရုပ်ောက်ပွဲကော်မရှင်ကသတ်မှတ်ကြေညာထားတဲ့ရက်နဲ့ကိုယ်စားလှယ်လောင်းအမည်စီရင်တင်သွင်းမှုရက်သတ်မှတ်ချက်တွေအရာဆိုလို့ရှင်ဦးဒေးဗစ်လမင်းတို့ပါတီအနေနဲ့ဆိုလို့ရှင်ကိုယ်စားလှယ်လောင်းဘလောက်လောက်မဲဆန္ဒနဲ့မြေဘလောက်လောက်ကိုဝင်ရောက်ရှင်းပြနိုင်ဖို့အတွက်အဲဘယ်လုံလောက်ခဲ့ရုံပေါ့နော်ဒါလေးလည်းသိလိုပါတယ်ခင်ဗျာအခုကကျွန်တော်တို့ကဒီရုပ်ောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့နေမီတွေကိုတိုင်းခုနှစ်တိုင်းနဲ့ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာဝင်ရောက်ရှင်ပြိုင်မဲ့ဆိုပြီးကျွန်တော်တို့ကဒါကျွန်တော်တို့ရဲ့ရည်မှန်းချက်ကိုထားတာပေါ့နော်ဒါပေမဲ့ကျွန်တော်ကအခုကနိုဝင်ဘာမှာလုပ်မယ်ဆိုတော့ဒီတိုင်းခုနှစ်တိုင်းနဲ့ပြည်နယ်နှစ်ခုကိုအပြည့်စုံအောင်လုပ်ဖို့ဆိုတာကျွန်တော်တို့မှအတန်မှအချိန်ကအလွန်တိုတောင်းသွားပြီဖြစ်ပါတယ်အဲ့တော့ရရှိလာတဲ့အချိန်ကာလမှာပဲကျွန်တော်တို့ကအခုကပေါ့နော်ဟိုအမြန်ဆုံးတွားနေရတဲ့အနေအထားမှာဖြစ်ပါတယ်နောက်တစ်ခုကလည်းကျွန်တော်ကအခုအချိန်ကာလကဒီဩဂုတ်လ9ရက်လောက်ကိုကျွန်တော်တို့နောက်ဆုံးရက်တတ်မှတ်ထားတာဖြစ်တဲ့အချိန်ကာလကအခုဆိုရင်ကျွန်တော်တို့တလတော်မရှိတော့ဒီတလထဲမှာလွတ်တော်ကိုယ်တည်းကျွန်တော်တို့ရာချီပြီးတော့ကျွန်တော်တို့ဒါပြင်ဆင်ရတယ်ဆိုတာကအမတန်မှအချက်တည်းတွေ့ပါတယ်။အော်ကျွန်တော်တို့ကျွန်တော်တို့ဟာဒီတခြားပါတီတွေပါတီကြီးတွေကတော့သူကအစင်းနဲ့ရှိပြီးသားဖြစ်နေပြီ။ကျွန်တော်တို့မှာတော့ဘလို့မှလုပ်ရမရသေးဘူး။ဒါကကျွန်တော်တို့ဘာကြောင့်ဒါကိုကျွန်တော်ပြောရလဲဆိုတဲ့အခါကျတော့ဟာလာဟိုပေါ့နော်ကျွန်တော်တို့ဒါညှတ်တောက်မှုဆိုတဲ့ပေါ့နော်ဒီရုပ်ောက်ခွဲရဲ့တရားညှတ်တောက်မှုဆိုတဲ့အိုင်းမှာလေဒီဘိုင်းနေရာပါပါတယ်အကျွန်တော်တို့ဒီတစ်နေ့တစ်ချိန်ခီ၅ဦးတည်းမပိုဘဲနဲ့ပို့ပြီးတော့လုံးလို့မရသေးပါဘူး၅ဦးဆိုတဲ့ဘောင်ထဲမှာပဲရှိပါသေးတယ်ဒီနေ့ကျွန်တော်တို့ကျမ်းမာရေးကော်မတီကပေါ့နော်ကျွန်တော်တို့ဒီကျမ်းမာရေးဝန်ကြီးဌာနထုတ်ပြန်ထားတဲ့အားကစားဝန်ကြီးဌာနထုတ်ပြန်ထားတဲ့အချက်တွေကဒီနေ့မယုံသိသေးဘူးဗျမယုံသိသေးပဲနဲ့ကျွန်တော်တို့ကဘလို့မှကျွန်တော်တို့ကဒူးဒူးနဲ့တွေ့တာတို့ပါတီဝင်တွေအများကြီးနဲ့တွေ့တာတို့ဆွေးနွေးတာတို့ဒီလုပ်နေတဲ့လုံးလို့မရဘူးစုဆောင်းတဲ့လုံးတော့အဲ့တော့ကျွန်တော်တို့မှဘလို့ဖြစ်လာလဲဆိုတော့ဒီလူတွေရာချီပြီးတော့ကျွန်တော်တို့စီစီရတဲ့ကိစ္စကကျွန်တော်တို့မှအတော့အမတမ်းမှပဲအချက်တည်းတွေ့ပါတယ်ခင်ဗျာအခုကျွန်တော်တို့ဖြစ်နေရတဲ့ခြေနေထားပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဆိုတော့ဗျာကိုယ်စလဲလောင်းတွေကိုဆိုလို့ရှိရင်ရောလက်ရှိဒါရတဲ့အချိန်မှီတဲ့အချိန်အတော်အတွင်းထဲမှာပေါ့နော်အဲဒီဒေါ်နောင်းလာတို့လိုကိုယ်စလဲလောင်းမျိုးတွေလည်းဦးဒေးဗစ်လာမင်းတို့ရွေးချယ်ထားတာမျိုးတွေလည်းတွေ့ရတော့ဘလို့ရေချင်းဘလို့အရင်သွေးတွေနဲ့အကင်ကြီးတဲ့သူတွေကိုဦးစားပေးပြီးတော့အဲရွေးချယ်ထားတာမျိုးတွေရှိပါမလဲဗျာဒါလေးလည်းကျွန်တော်သိလိုပါတယ်ဗျာ
ဟုတ်ကဲ့ကျွန်တော်တို့ကတော့အဓိကဦးစားပေးတာကတော့တန်းလူရည်သူရှိတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုယုံကြည်လက်ခံတဲ့သူကိုအဓိကဦးစားပေးပြီးကျွန်တော်တို့ရွေးချယ်ပါတယ်ဒုတိယပိုင်းအနေနဲ့ကတော့ကျွန်တော်တို့တွေကဒီခေတ်ဆက်ဆက်ကိုပေါ့နော်ကျွန်တော်တို့လက်ရှိဒီမိုကရေစီရေးခေတ်ဆက်ဆက်ကိုဖျက်ဆီးခဲ့တဲ့ကျွန်တော်တို့ဒီလုပ်ဖို့ကင်မဲ့ရောရဲ့ဘက်ဒီတော့ကျွန်တော်တို့တမိုင်းဆင်လာကြီးမားတဲ့ပုံကိုကြီးတွေကိုကျွန်တော်တို့ရဲ့ဥစားမှာဒီရွေးကောက်ပွဲမှာဝင်ရောက်ရှင်ပိုင်ကိုကျွန်တော်တို့ကကန့်လန့်ဖိတ်ခေါ်တဲ့လို့လုပ်ပါတယ်အဲ့နောက်ပိုင်းကတော့ကျွန်တော်တို့ဒီပေါ့နော်ဒီလက်ရှိကိုရှေ့ဆက်သွားမဲ့ခရီးမှာကျွန်တော်ဒီတိုင်းပြည်နဲ့ပြည်သူပေါ်မှာသစ္စာရှိရှိနဲ့အဲ့ဒါတဲ့ကျွားမဲ့အခက်ခဲတွေကိုနောက်တော့မသွားဘဲနဲ့စွန့်ခွာမသွားဘဲနဲ့ရင်ဆိုင်ပြီးတော့ကြော်ဖြတ်သွားနိုင်မဲ့ပုံစံမျိုးတွေကိုကျွန်တော်အဓိကထားပြီးရွေးချယ်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျအဲ့တော့ဦးဒေးဗစ်လာမင်းဗျာကျွန်တော်တို့ဒီရွေးကောက်ပွဲအကြိုကာလလိုဟာမျိုးမှာပေါ့နော်ဒီညီနောင်တိုင်းရင်းသားပါတီတွေတို့စသဖြင့်ပါတီတွေနဲ့ alliance လိုဟာမျိုးတွေဒါဖွဲ့စည်းပြီးတော့ဆောင်ရွက်မှုအပိုင်းတွေမှာဆိုလို့ရှိရင်ဦးဒေးဗစ်လာမင်းတို့ဘယ်လိုတွေများပြင်ဆင်ထားတာမျိုးတွေရှိပါမလဲဗျာကျွန်တော်တို့ကတော့လက်ရှိ UN အဖွဲ့ဝင်လည်းဖြစ်ပါတယ်ခင်ဗျအဟုတ်ကဲ့ကျွန်တော်တို့အဓိကကတော့ကျွန်တော်တို့ရဲ့အဓိက alliance ကတော့ကျွန်တော်တို့ UN ပါပဲ UN မှာပါတဲ့ကျွန်တော်တိုင်းရင်းသားပါတီတွေနောက်ကလူပောင်တဲ့ဒီမိုကရက်တစ်ပါတီတို့ဒါကျွန်တော်တို့ရဲ့အဓိကအနီးဆက်ဆုံးကျွန်တော်တို့ရဲ့အဲညီနောင်မိတ်ဆွေတိုင်းရင်းသားပါတီတွေနဲ့ဖွဲ့စည်းတွေဖြစ်ပါတယ်ဒီဖွဲ့စည်းတွေကပဲကျွန်တော်တို့ရဲ့ဒီရှေ့သွားမဲ့အဲ့ဒါရွေးကောက်ပွဲကိုသူတို့ရဲ့အတူလက်တွဲပြီးတော့ကျွန်တော်တို့အောင်မြင်အောင်လို့ကြော်ဖြတ်သွားဖို့ပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာအဲ့တော့ဗျာလက်ရှိအခြေအနေအနေအထားမှာတော့ကျွန်တော်တို့ဒါနိုင်ငံရေးရဲ့တက်ရောက်မှုလေးတွေကိုကျွန်တော်တို့နည်းနည်းမေးလို့ပါဗျာဆိုတော့လက်ရှိအနေအထားမှာကကျွန်တော်တို့ဒီအနာရမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ကလည်းပြီးခဲ့တဲ့ရွေးကောက်ပွဲတော်မှာဆိုလို့ရှင်လည်းတောင်ပြိုကမ်းပြိုအနိုင်ရရှိထားတယ်ဦးတေးဗစ်လာမင်းတို့အနေနဲ့ဆိုလို့ရှင်2020ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်တဲ့အခါမှာအဓိကအပြင်လက်ရှိအနာရပါတီကိုရှင်ပြိုင်နိုင်ပါမလားဗျာအဲ့ဒီအလားအလာတွေမှာဆိုရင်ဦးတေးဗစ်လာမင်းတို့ဘယ်လိုတွေမျှော်မှန်းထားပါလဲဗျာကျွန်တော်တို့လက်ရှိအနေအထားတော့အဓိကပြန်မဲ့ကတော့ကျွန်တော်တို့လက်ရှိအာဏာပါတီပဲဗျ။ဘာဖြစ်လို့လဲဆိုတော့လက်ရှိကျွန်တော်တို့ပါတီတီထောင်လာတဲ့ကကျွန်တော်တို့ဒီ2020ရွေးကောက်ပွဲကိုကျွန်တော်တို့ညီနောင်မိတ်ဖက်တိုင်းရင်းသားအဖွဲ့အစည်းနဲ့အတူလက်တွဲပြီးတော့ရွေးကောက်ပွဲကိုအနိုင်ကျော်ဖြတ်သွားဖို့အတွက်ကိုရည်မှန်းချက်ထားပြီးတော့ကျွန်တော်တို့ဒီထွတ်တော်နိုင်ငံရေးတော့ဝင်ရောက်လာခြင်းဖြစ်ပါတယ်။အဲ့တော့လက်ရှိအနေအထားနိုင်ငံရေးအရာသုံးသပ်မယ်ဆိုရင်အာဏာပါတီအနေအထားနဲ့ကလည်းဒီ9နှစ်သက်တမ်းတစ်ခုကိုဖြတ်သန်းလာတဲ့အခါလာမှာသူတို့ပေးထားတဲ့ဂတိကဝတ်တွေအတိုင်းသူတို့ဆောင်ရွက်နိုင်ဆုံးမရှိတာတွေ့ရတယ်။ဒီလူတို့ကလည်းတက်ချီနေထားပုံမှာတော့အားမရတာကိုတွေ့ရတယ်။အဲ့တော့အဲ့လိုနေထားမှာကျွန်တော်တို့ကတစ်ဖက်ကတိုင်းရင်းသားတွေနဲ့အတူလက်တွဲပြီးတော့ကျွန်တော်တို့ဒီတက်ချီကြုံတွေ့နေရတဲ့အချက်တဲတွေပေါ့နော်။ဖွဲ့စည်းပုံချိန်ကဥပဒေဆိုင်ရာကိစ္စတွေ၊ငြင်းငြိမ်းနဲ့ပတ်သက်တဲ့ကိစ္စတွေ၊တရားဥပဒေစိုးမိတဲ့ကိစ္စတွေ။အဲ့ဒီကိစ္စတွေကိုအဓိကအဖြစ်ရော NLD မလုပ်နိုင်တဲ့ကိစ္စတွေကိုကျွန်တော်တို့အားလုံးကဟာလာဝိုင်းဝန်းအတူလက်တွဲပြီးဖြေရှင်းသွားမယ်ဆိုရင်တော့ဒီ2020ရွေးကောက်ပွဲကြီးကိုကျွန်တော်အောင်မြင်စွာကြော်ဖြတ်သွားနိုင်မယ်လို့ကျွန်တော်ဒီလိုပဲယုံကြည်ထားပါတယ်ခင်ဗျ။ဟုတ်ကဲ့ပါဗျာဆိုတော့အန်ဂယ်ဒါတော့အန်ဂယ်ရိုးပါတီနဲ့ပတ်သက်ပြီးလို့ရှိရင်အများအပြားလဲတာသိပြီးသားပါခင်ဗျာဆိုတော့ကျွန်တော်တို့သတင်းဌာနကိုကြည့်ရှုတဲ့သူတွေအနေနဲ့ကတော့တချို့ဒါလက်လက်မမီတဲ့သူတွေလည်းရှိနေနိုင်တော့ပေါ့နော်အန်ဂယ်ရို90ရွေးကောက်တင်မြောက်ကန်ကိုစလဲတွေအနေနဲ့ဘာကြောင့်ဒီ2020ရွေးကောက်ပွဲမှာဒီလွတ်တော်နိုင်ငံရေးကိုဝင်ရောက်ဖို့အတွက်ဒါနိုင်ငံရေးပါတီထူထောင်ပြီးတော့ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်လာရတာလဲဆိုတဲ့အဓိကအကြောင်းရင်းပေါ့နော်အဲ့ဒါလေးကိုဆိုလို့ရှိရင်လည်းကျွန်တော်တို့ထပ်ပြီးတော့သိရအောင်လို့အတွက်ကိုလည်းပြောပြပေးစီလို့ပါတယ်ခင်ဗျာကျွန်တော်တို့လွှတ်တော်တွေကိုဝင်လာတဲ့အပိုင်းကတော့လက်ရှိလွှတ်တော်တွေဆောင်ရွက်နေတဲ့အလုပ်တွေကမပြည်ပြင်းလို့ဗျ။ဒါကျွန်တော်တို့အဲ့လိုပဲမြင်တယ်။ဒါကျွန်တော်တို့လွှတ်တော်တွေဝင်ရတဲ့ကိစ္စကလက်ရှိလွှတ်တော်ရဲ့အနေအထားကကျွန်တော်လက်ရှိနိုင်ငံရဲ့အရေးကိုဆောင်ရွက်နိုင်မင်းမရှိဘူးလို့ကျွန်တော်တို့အဲ့လိုပဲမြင်တယ်။ဒါလွှတ်တော်မှာဆောင်ရွက်နေတဲ့ဥပဒေရကိစ္စတွေလက်ရှိဟောတော့အစိုးရရဲ့လုပ်ငန်းဆောင်တာတွေအားလုံးဟာအမတမ်းအားနဲ့တယ်လို့ကျွန်တော်တို့မြင်တယ်။အဲဒါကြောင့်ကျွန်တော်တို့ကဒီနေ့သူများကိုသူများတွေလုပ်နေတာကိုထိုင်ကြည့်နေမယ်သူများတွေကိုအားကိုးနေမယ်အစကျွန်တော်တို့ကိုယ်တိုင်ပဲအားလုံးနဲ့အတူလက်တွဲပြီးဝင်ရောက်ဆောင်ရွက်ရင်တော့ကျွန်တော်တို့မျှော်မှန်းချက်ကိုတော့တစ်ဖက်တစ်လမ်းအနေဖြည့်ဆည်းနိုင်မယ်လို့ကျွန်တော်တို့အဲ့လိုမြင်လို့အဲ့လိုယုံကြည်လို့ကျွန်တော်တို့ထွက်တော်နေဝင်ရောက်လာခြင်းဖြစ်တယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျအဲပြီးတော့အန်ဂယ်ရိုးရှိမှာဆိုလို့ရှင်ဒီ90ရွေးကောက်တင်မြောက်ခံကိုစလဲတွေကလည်းဒါအားလုံးစုယုံပြီးတော့ပါဝင်ထားကြတယ်ပြီးတဲ့ခါမှာ CRPP ဘွဲ့ဝင်တွေလည်းဒါပါဝင်တာမျိုးတွေလည်းတွေ့ရတော့ဘာကြောင့်ပေါ့နော်ဟိုကျွန်တော်တို့ဒီအာဏာရှင်စနစ်တော်လိုင်းကာလလိုဟာမျိုးမှာတောက်လျှောက်အဆင့်တစ်ဆိုင်လက်တွဲခဲ့ပေမဲ့ပေါ့နော်ဒီလိုမျိုးဒါရွေးကောက်ပွဲနဲ့လွတ်တော်နိုင်ငံရေးလမ်းကြောင်းကိုသွားတဲ့အချိန်မှာဘာကြောင့်ကြံခဲ့ရတယ်ဆိုတာမျိုးကိုရောအန်ဂယ်ရိုးအနေနဲ့ဆိုရင်ကိုယ့်ကိုဘယ်လိုမျိုးများအတိတ်ပဲဖွင့်ဆိုထားတာမျိုးတွေရှိပါအောင်လဲဗျ။ကျွန်တော်တို့ကဒီ2000နဲ့ဒီ2000ရဲ့ဖွဲ့စည်းပုံအခြေခံဥပဒေပေါ့နော်ပေါ်ပေါ်လာပြီးနောက်ပိုင်းမှာဖြစ်လာတဲ့ process တွေကိုကျွန်တော်တို့မပါဝင်ခဲ့ဘူးဗျ။ကျွန်တော်အပြင်မှာပဲထည့်နေခဲ့တယ်။အဲ့ဒီမှာကျွန်တော်တို့က2010ရွေးကောက်ပွဲနော်အဲ့ဒီမှာ2010ရွေးကောက်ပွဲနဲ့လွတ်တော်တက်တန်းအုန်းနှစ်ဆောင်နဲ့ဆန်ကရွေးကောက်ပွဲနဲ့လွှတ်တော်တက်တန်းဒီလွှတ်တော်တက်တန်းတစ်ခုကိုကျွန်တော်ဖြတ်သန်းလာတဲ့ခါမှာလက်ရှိကျွန်တော်တို့ဘလို့မှကျွန်တော်တို့ရှေ့ကိုရောက်နိုင်လ
အားနည်းတဲ့ဟာကိုကျွန်တော်တို့မြင်ရတယ်အဲနောက်တစ်ခုကလည်းကျွန်တော်တို့ကအဲဘလို့ပြင်လဲဆိုတော့အဓိကတော့ဖွဲ့စည်းပုံချိန်ရအုပ်တွေပါဒီဖွဲ့စည်းပုံချိန်ရအုပ်တွေပြောင်းလဲတဲ့ကိစ္စရပ်တွေမှာအဲ့လွှတ်တော်ရဲ့အစိတ်ပိုင်းတွေပါဝင်လာတာရှိတယ်လွတ်တော်ရဲ့အစိတ်ပိုင်းတွေပါဝင်လာကဒီဖွဲ့စည်းပုံချိန်ရအုပ်တွေပြင်တဲ့ကိစ္စမှာအမှန်တမ်းအားနေတယ်ကျွန်တော်အနေနဲ့သူတို့မလုံနိုင်ဘူးလို့ကျွန်တော်မြင်တယ်ဗျာဒါတော့ကျွန်တော်တို့ရှင်းရှင်းပြောတာအဲ့ဒီဖွဲ့စည်းပုံချိန်ရအုပ်တွေကိုလက်ရှိအနာပါတီပေါ့နော်အနေထားနေရလဲအပြည့်အစုံပြောင်းလဲရလုံနိုင်မယ်လို့ကျွန်တော်တို့မယုံကြည်ဘူးမယုံကြည်တဲ့အတိုင်းကျွန်တော်တို့ကဒါကိုကျွန်တော်တို့အားလုံးအတူကျွန်တော်ရဲ့အင်အားစုတွေပေါ့ဗျာကျွန်တော်မိတ်ဆွေအင်အားစုတွေရဲဝရဲဘက်တွေနဲ့အားလုံးအတူလက်တွဲပြီးတော့ဒါဆောင်ရွက်မယ်လို့ဆိုပြီးတော့အဲ့လိုကြောင့်ကျွန်တော်တို့တွေကကျွန်တော်တို့လူဟောင်းတွေအားလုံးပြန်လဲပေါင်းစည်းပြီးတော့ဒီနေ့ဒီနိုင်ငံအခွင့်အရေးကိုဖြတ်သန်းဖို့လုပ်လာတာခဲ့ဟုတ်ကဲ့ပါဦးဒေဗလာလာမင်းများကျွန်တော်တို့ဝေဘန်သူတချို့ကကြတော့လဲပေါ့နော်အဲဦးဒေဗလာမင်းတို့လို့ဒီ60အမှတ်တွေပြီးတဲ့အခါမှာကျွန်တော်တို့ဒီဒီမိုကရေစီအင်အားစုပေါ့နော်ဒီဒီမိုကရေစီဒေါ်လာအင်းမှာပါဝင်ဖြတ်သန်းခဲ့ကြတဲ့သူတွေအနေနဲ့ဒီလိုမျိုးနိုင်ငံရေးပါတီတွေတည်ကြအနေနဲ့ထောင်ပြီးတဲ့အခါမှာရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်လာခြင်းအပြင်အဓိကကတော့ဒီအနာရပါတီကိုရရှိမဲ့မဲတွေပြသွားနိုင်တယ်ဆိုတော့ဒီဝေဖန်မှုမျိုးတွေလည်းရှိပါတယ်ဗျာဆိုတော့အဲ့ဒီအပေါ်တွေမှာဆိုလို့ရှိရင်ရောဦးတေဘလာမင်းတို့ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားရွေးကောက်ပွဲဝင်ရတဲ့အကြောင်းရင်းကိုဆိုရင်ဦးတေဘလာမင်းတို့ဘာတွေများပြောကြားလို့တာမျိုးရှိပါမလဲဗျာမဲပြသွားတယ်ဆိုတော့ဒါမဖြစ်နိုင်ဘူးဗျာဒါကျွန်တော်တို့ကဒီပါတီစုံဒီမိုကရေစီရွေးကောက်ပွဲပဲဗျာအဲ့တော့ပြည်သူလူထုကသူတို့ယုံကြည်တဲ့ပါတီကိုသူတို့ရွေးချယ်သွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ2015မှာကျွန်တော်တို့အနာပါတီကဒီ9နှစ်တက်တန်းကာလမှာသူဘယ်လောက်ဆန်းဆန်းနေလဲဆိုတာကိုပြည်သူလူထုကအခဲဖြတ်မှာပဲအဒီ9နှစ်ပြည့်တဲ့အခါမှာလူထုကနေပြီးတော့သူတို့အနေနဲ့ဒီဆောင်းဆောင်ရေးအပေါ်မှာကြည့်ပြီးတော့သူတို့2020လာမယ့်ရွေးကောက်ပွဲမှာသူတို့ယုံကြည်ရာရှိတဲ့နိုင်ငံရေးပါတီကိုကျွန်တော်တို့ရွေးချယ်မှာဖြစ်ပါမယ်ဒီအချိန်ခါမှာမဲပြားသွားလို့ဟာလားမဲတွေကွဲသွားလို့ဟာလားဆိုတာနဲ့ဟာလားဖြစ်မဲတွေကွဲသွားလို့ဆိုပြီးတော့ဟာလားအစိုးရပူပန်မှုတွေနဲ့လက်ရှိနိုင်ငံပါတီကိုပဲအနာပါတီကိုပဲမဲပြန်ပေးရမယ်ဆိုတဲ့ဟာမျိုးကတော့ဒါတော့ချို့နေရာတွေမှာ lobby တွေပြောဆိုနေရတယ်တွေ့ရပါတယ်ဒါတွေကတော့ကျွန်တော်တို့ဒါသဘောမချပါဘူးဒါကျွန်တော်တို့နိုင်ငံရေးပါတီတစ်ခုပေါ်မှာစည်းရုံးနေတဲ့သဘောပဲရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအချိန်မှာရွေးကောက်ပွဲမှာပြည်သူလူထုထောက်ခံတဲ့အင်အားစုတွေကပဲရွေးကောက်ပွဲမှာအနိုင်ရပြီးတော့တိုင်းပြည်ကိုကျွန်တော်စီမံခန့်ခွဲအုပ်ချုပ်သွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ဟာအုပ်ချုပ်ဒီနေ့ကျွန်တော်တို့တာဝန်ယူထားတဲ့အစိုးရအနေနဲ့ဘလောက်တိုင်းပြည်ပေါ်မှာသူချင်းပြောင်းဆောင်ရွက်နိုင်တယ်လူထုကိုပေးထားတဲ့ကတိကဝတ်တွေကိုဘလောက်ကျွန်တော်တို့တည်အောင်ဆောင်ရွက်ပေးခဲ့တယ်လူထုကတော့ဘလောက်တိုင်းသာအထိဟာလာယုံကြည်တယ်ဒီပေါ်ဒီမှာဒီလက်ရှိနိုင်ငံရဲ့အနာဂတ်ကိုသွားတဲ့အခါမှာကျွန်တော်လုံနိုင်တဲ့နိုင်ငံရဲ့အဖွဲ့အစည်းတွေပါတီတွေလူပုဂ္ဂိုလ်တွေကိုပဲပြည်သူလူထုချရွေးချယ်သွားမှာဖြစ်ပါတယ်ဒီချိန်မှာဒီအဖွဲ့အစည်းတစ်ခုကိုပဲဟာလာမဲပြောသွားမှာဆိုလို့တန်တဲ့အဖွဲ့အစည်းတွေတော့မပေးနဲ့ဒီတစ်ခုပဲပုံအောင်ပြီးတော့ပေးပါလို့လုံနေတာကြီးကဒါတိုင်းပြည်ရဲ့အနာဂတ်ကတည်းကမကောင်းပါဘူးဘာဖြစ်ဆိုတော့တကယ်ကြတော့တကယ်ပဲတိုင်းပြည်ရဲ့အခြေအနေတွေကိုအမှန်တကယ်ဖြေရှင်းနိုင်တဲ့ကျွန်တော်တို့ပုံကူတွေကိုသာလည်းရင်ဖွဲ့စည်းတော်လည်းရင်ကျွန်တော်တို့ဒါကျွန်တော်တို့ရွေးချယ်သွားဖို့လိုအပ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့တစ်ဖက်ကနေပြီးတော့ဒီဖွဲ့စည်းတစ်ခုပဲဟလာဆောင်ရွက်နိုင်စွန်းဟလာတိုင်းတာကိုသိနေရတာနဲ့ဟလာဒီဖွဲ့စည်းကိုပဲမဲပြားပေါင်းလို့ပေးရမယ်ဆိုတာကြီးကတော့ဒီဟာမျိုးတွေကတော့ကျွန်တော်အနေနဲ့တော့မပြောသင့်ဘူးမသုံးသုံးသင့်ဘူးလို့ကျွန်တော်အနေနဲ့မြင်ပါတယ်ဒါပေမဲ့ကျွန်တော်ကပါတီစုံပါတီတွေအများကြီးထောင်ဝင်ပေးထားတယ်ပါတီအများကြီးပေါ်လာတယ်ပါတီစုံစနစ်ကိုသွားနေတယ်ဒါကဒီမိုကရေစီရှင်သန်ခြင်းပဲဗျပြည်သူလူထုကရွေးချယ်တင်မြှောက်တဲ့အလုပ်ကိုခိုင်ကျွန်တော်တို့ကဟာလာလွတ်လပ်စွာရွေးချယ်တင်မြှောက်တဲ့အလုပ်ကိုကျွန်တော်တို့ဒါကိုအကောင့်ထဲပေါ်ပေးရမှာပြည်သူလူထုကိုဘယ်လိုပေးရမယ်ဘယ်လိုမပေးရဘူးဆိုတဲ့ဟာကတော့ဒါလုံးဝမဖြစ်သင့်ဘူးမပြောသင့်ဘူးဒါမျိုးလုပ်ရင်လည်းဒါတရားမျှတမှုရှိမှာမဟုတ်ဘူးခင်ဗျဟုတ်ကဲ့ပါအင်္ဂယ်အဲ့တော့အင်္ဂယ်ဟိုအင်္ဂယ်တို့အနေနဲ့ဆိုလို့ရှိရင်ရောပေါ့နော်ဥပမာရွေးကောက်ပွဲကနေပြီးတော့ပေါ့နော်ကျွန်တော်တို့အခြေခံဥပဒေပြင်ဆင်ရေးလိုဟာမျိုး Federal ပြည်ထောင်စုထူထောင်ရေးလိုဟာမျိုးကိုဆိုလို့ရှိရင်ရောအဲဒီရွေးကောက်ပွဲကနေပြီးတော့ဒီလွတ်တော်လမ်းကြောင်းတွေကနေပြီးတော့ဆိုရင်ဘယ်လိုမျိုးဒါမူဝါဒတွေနဲ့ရှင်းဆက်သွားဖို့ဟာတွေအတွက်ပြင်ဆင်ထားတာမျိုးတွေများရှိပါဦးမလဲခင်ဗျကျွန်တော်တို့ကတော့အဓိကကျွန်တော်တို့ဒီရွေးကောက်ပွဲဝင်လာတာတော့တော်တော်နိုင်ငံရေးကိုဝင်ရောက်လာခြင်းဖြစ်ပါတယ်ဗျ။ဒီနေ့နိုင်ငံရေးအပြောင်းအလဲကဒီလွှတ်တော်တစ်ခုတည်းကနေပြီးတော့ဆောင်ရွက်လို့မရဘူးဗျ။လွှတ်တော်ပြင်ပနိုင်ငံရေးနဲ့လွှတ်တော်တဲ့နိုင်ငံရေးနှစ်ခုကိုဟန်ချက်ညီညီသွားနိုင်မှာသာကျွန်တော်တို့ကနိုင်ငံရေးအပြောင်းအလဲအရေးကိုသွားလို့ရမယ်ဗျ။အဲ့တော့ကျွန်တော်တို့တွေကလွှတ်တော်ပြင်ပနိုင်ငံရေးနဲ့ကျွန်တော်တို့ကနှစ်ပေါင်းများစွာကျွန်တော်ဆောင်ရွက်ဆက်ပြီးဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ကလိုအပ်ချက်ကဘာလို့တွေ့ဆိုတော့လွှတ်တော်တဲ့နိုင်ငံရေးကိုသွားတွေ့တယ်။တွေ့တဲ့အတွက်ဒီလွှတ်တော်တဲ့နိုင်ငံရေးနဲ့လွှတ်တော်ပြင်ပနိုင်ငံရေးကိုဟန်ချက်ညီညီသွားနိုင်ဖို့အတွက်ကျွန်တော်တို့ကလွှတ်တော်နိုင်ငံရေးဖြစ်ပါတီဆောင်ရင်းဖြစ်တယ်လွှတ်တော်တစ်ခုတည်းနဲ့တော့ခင်ဗျာဘာမှအပြောင်းလဲလို့မရဘူးဒီနေ့လွှတ်တော်နိုင်ငံရေးမှာလွှတ်တော်မှာရှိတဲ့အခြေအနေနောက်ဖွဲ့စည်းပုံအခြေခံဥပဒေ2008ဖွဲ့စည်းပုံအခြေခံဥပဒေဒီကိုကင်ဆယ်ပြီးတော့မှနိုင်ငံရဲ့အပြောင်းလဲအရေးကိုဆောင်ရွက်မယ်ဆိုရင်တော့လုံးဝလုပ်လို့မရဘူးဗျဒါတွေကကျွန်တော်တို့ဒီမှာခန့်သက်ချက်တွေ
อ่ะมีอะไรลงท่าอะไรเปล่าแล้วเจ้าหน้าที่ก็ดีลดดอกเรียนเนี่ยลดดอกเปลี่ยนบ้านนักคู่กูขยันยิ่งลงในเมื่อสุดยังเนาะเชี่ยวตอนนั้นลิมเบอร์เจ้าหน้าที่ก็ลงไปเมื่อเลยเนี่ยเจ้าหน้าที่ก็ลงท่าเจ้าหน้าที่ก็ลงไปเมื่อเลยเนี่ยเจ้าหน้าที่ก็ลงท่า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 เ
ော်ဒီရွေးကောက်ပွဲပြီးတဲ့နောက်ပိုင်းတွေမှာဆိုလို့ရှိရင်ဘယ်လိုမျိုးတွေများချိတ်ဆက်ပြီးတော့ဟိုဆောင်ရွက်မယ်ဆိုတဲ့အာမျိုးဒါနမူနာမျိုးများကျွန်တော်တို့တာရကအနေနဲ့ထုတ်ပြလိုတာမျိုးများရှိနိုင်မလားခင်ဗျာဟုတ်ကဲ့အဓိကတော့ဖွဲ့စည်းပုံအခြေခံဥပဒေပဲကြာဒီဖွဲ့စည်းပုံအခြေခံဥပဒေလက်ပတ်သက်ပြီးတော့ပြည်ပြောင်းလဲဆိုင်ရာကိစ္စတွေကတွတ်တော်တင်အင်အားနဲ့တွတ်တော်ပြည်ပအင်အားစုတွေပေါင်းစည်းပြီးတော့မှဖွဲ့စည်းပုံအခြေခံဥပဒေအစ်တစ်ခုပေါ်ပေါက်လာရေးကိုကျွန်တော်တို့ဝိုင်းဝန်းဆောင်ရွက်မယ်ဆိုရင်တော့နိုင်ငံရဲ့ပြောင်းလဲကိုရနိုင်မယ်ဖြစ်ပါတယ်ဗျာအဓိကတော့ကျွန်တော်ပြောချင်တာဖွဲ့စည်းပုံအခြေခံဥပဒေအစ်စ်ပြန်ရေးဖို့ပဲဒီအစ်စ်ပြန်ရေးတဲ့အခါမှာလွှတ်တော်တွေကအခုတည်းနဲ့ကျွန်တော်တို့လုပ်လို့မရဘူးအဲ့တော့လွှတ်တော်ပြည်ပမှာရှိတဲ့ကျွန်တော်တို့ဒီတိုင်းသားခေါင်းဆောင်တွေကျွန်တော်နိုင်ငံရေးအင်အားစုတွေပြည်သူတွေပညာရှင်တွေနဲ့အလွတ်တော်ကိုယ်တိုင်တွေပေါ့ပြန်လွှတ်တော်နဲ့အင်အားစုတွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်တစ်ခုပေါ်ပေါက်လာအောင်ဆောင်ရွက်သွားဖို့လိုအပ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါအရေးကြီးဆုံးကိစ္စပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဗျာဆိုတော့အငယ်ဟိုလက်ရှိအနေအထားမျိုးမှာပေါ့နော်ဟိုအငယ်လေးရှေ့ပိုင်းမှာတော့ဒါပြောထားခဲ့ပါတယ်ဗျာကျွန်တော်လည်းဒါလေးထပ်ပြီးတော့လည်းနည်းနည်းသိကြလို့ပါဗျာဆိုတော့လက်ရှိပါတီတွေရဲ့မဲဆွတ်စည်းဝေးကာလစတင်နေတဲ့အချိန်မျိုးတွေမှာလက်ရှိအနေအထားအရ fail ဖြစ်တယ်လို့အငယ်တို့အနေနဲ့ဆိုရင်မှတ်ယူလို့ရလားဒါတွေအတွက်ကိုဆိုရင်ဘာတွေပြင်ဆင်ဖို့အတွက်အငယ်တို့တိုက်တွန်းလိုတာမျိုးတွေရှိပါမလဲဗျာကော်မရှင်နဲ့အစိုးရကိုပေါ့နော်အချင်းနေထားတော့ဘယ်ဖဲဖြစ်မှာလဲမဖြစ်ဘူးဖဲမဖြစ်ဘူးရ။ဘာလို့လဲဆိုတော့ကျွန်တော်တို့ကကန့်သက်ရဲ့အောက်မှာကန့်သက်မှုအောက်မှာကျွန်တော်တို့ကဒီစီယုံရေးလုပ်ငန်းကိုလုပ်ရမယ်ဆိုတော့ဘလို့မှမဖြစ်နိုင်ဘူးပြ။ကျွန်တော်တို့ဒီရုပ်ောက်ပွဲအတွက်စီယုံရေးလုပ်ငန်းလူအများနဲ့လူကြားထဲမှာသွားလာလှုပ်ရှားမဲ့လုပ်တွေလုပ်ရမယ်။ကျွန်တော်အစည်းအဝေးတွေလုပ်ရမယ်ရုံးတွေဖွင့်ရမယ်။အဒီလုပ်တွေလုပ်ဖို့ကအဆန်ကကျွန်တော်တို့ဒီလိုကန့်သက်ချက်တွေပေါ့လူ9ဦးနဲ့မပေါ်တဲ့ကန့်သက်ချက်တွေကို15ရက်တစ်ခါ15ရက်တစ်ခါတိုးတဲ့အခါကျတော့ကျွန်တော်တို့ဘာကဘလို့ပြောမလဲဆိုတော့ဟိုလုံးဝမရှိတဲ့သဘောပေါ့နော်ဒီပါတီတခုတည်ထောင်ထားပြီးတော့ကျွန်တော်တို့ကလွတ်လွတ်လပ်လပ်နဲ့ဆင်းရုံးလို့မရဘဲနဲ့အကန့်အသတ်အောင်ပါပဲကျွန်တော်နေနေရတဲ့သဘောမှာရှိတယ်။ရှိတဲ့အခါကျတော့အဲ့လိုရှိရတဲ့အတွက်ဒီနေ့ကျွန်တော်တို့ဖြတ်သန်းမဲ့ရုပ်ောက်ပွဲဒီဟာလာကျွန်တော်တို့ဒန်းလူရည်သူမရှိဘူးဆိုတာမျိုးကိုကျွန်တော်ဒါမျိုးတော့ကျွန်တော်ပြောချင်တယ်။အဲ့ဒီလိုဒန်းလူရည်သူရှိတာအောင်ဟာလာဖဲဖြစ်အောင်အဓိကဆောင်ရွက်ပေးရမှာရုပ်ောက်ပွဲပြည်တော်စုရုပ်ောက်ပွဲကော်မရှင်ပဲ။အဲ့ဒါပြည်တော်စုသူရုပ်ောက်ပွဲကော်မရှင်အနေနဲ့ကတော့ကျွန်တော်ဒီရုပ်ောက်ပွဲကြီးကိုလွတ်လပ်ပြီးတရားမျှတတဲ့ရုပ်ောက်ပွဲကြီးအဲ့ရဖြစ်ပေါ်လာရေးကိုသူတို့ကလုံးဝတာဝန်ရှိတယ်။အဲ့ဒီအတွက်ဒီနေ့ကျွန်တော်ကအားလုံးခြုံပြောချင်တာကဟိုအသေးစိတ်ရှင်းပြနေရင်လည်းအများကြီးရှိတယ်။ကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့အားလုံးခြုံပြောရင်တော့အဓိကလွတ်လပ်ပြီးတရားမျှတတဲ့ရုပ်ောက်ပွဲကိုကျင်းပပေးရမှာကပြည်တော်စုရုပ်ောက်ပွဲကော်မရှင်။အဲ့ပြည်တော်စုရုပ်ောက်ပွဲကော်မရှင်နေတဲ့အနေနဲ့ဟလာကျွန်တော်တို့ရုပ်ောက်ပွဲမတိုင်ခင်မှာထုတ်ပြန်ထားတဲ့အမိန့်တွေကြော်ညာညွှန်ကြားချက်တွေအပါအဝင်ရုပ်ောက်ပွဲပြီးသွားတဲ့အထိအချိန်ကာလအထိကိုလွတ်လပ်ပြီးတရားမျှတတဲ့ရုပ်ောက်ပွဲတစ်ခုပြမောက်စီခြင်းတို့ကော်မရှင်နေရာလဲတမာတမန်ကြကြနဲ့ရွေးကောက်ပွဲကိုအလားကျွန်တော်တို့ဦးစီးဆောင်ရွက်ပေးစီခြင်းပါလားကျွန်တော်တို့ရဲ့ဒါဆန္ဒပါပဲခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဗျာအဲ့လိုမျိုးဦးစီးဆောင်ရွက်ရမယ်ရွေးကောက်ပွဲကော်မရှင်အနေနဲ့ဆိုလို့ရှိရင်ဟောဗျာလွတ်လပ်ပြီးတော့အမိခိုကင်းတဲ့ကော်မရှင်အဖြစ်အင်ဂရုအနေနဲ့မှတ်ယူလို့ရလားအဲဒီအပေါ်မှာဆိုလို့ရှိရင်ရောဘာတွေကော်မရှင်အနေနဲ့ဘလို့ဘော်ရီမျိုးဖြစ်ဖို့အတွက်ကိုအင်ဂရုတိုက်တွန်းလို့ရမျိုးရှိပါအောင်လဲဗျာအဲကျွန်တော်တို့အရင်တော့ကော်မရှင်နဲ့တွေ့တော့တော့ကျွန်တော်တို့ကဟလာဒီနိုဝင်ဘာလထဲမှာရုပ်ောက်ပွဲလုပ်ရင်တော့ကျွန်တော်တို့အဆင်မပြေဘူးအမျက်တမှုလည်းမရှိနိုင်ဘူးတရားမလို့ရုပ်ောက်ပွဲကိုနောက်ဆုတ်ပေးပါလို့ပြောမိမယ်ကော်မရှင်ကဆုတ်မပေးခဲ့ဘူးအဲကျွန်တော်တို့ကော်မရှင်ရဲ့အဲလုပ်နေတဲ့ဆောင်ရွက်ချက်ပေါ့နော်သူတို့ဒီတိုင်းပဲနိုဝင်ဘာမှာပဲလုပ်ခဲ့တယ်ကျွန်တော်တို့ပြောရ2010နဲ့အဲ2015မှာလုပ်ခဲ့တဲ့ရုပ်ောက်ပွဲမျိုးမဟုတ်ဘူး2010ကကျွန်တော်တို့ဒီအကန့်သက်တွေအောက်မှာရှိနေတဲ့အတွက်ဒီအချိန်ကာလနဲ့တော့မဖြစ်ဘူးတော့ပြောခဲ့ပေးမယ်ကော်မရှင်ကသူရဲ့နိုဝင်ဘာပဲသူကသွားမှာပဲသူလုပ်ခဲ့တယ်ကျင်ညာခဲ့တယ်အဒီကြီးရဲ့အတိုင်းပါပဲဟလာကျွန်တော်တို့ဒီပြည်တော်စုရုပ်ောက်ပွဲကော်မရှင်နဲ့တွေ့လို့ကလည်းဟလာကျွန်တော်တို့တခြားနိုင်ငံရေးပါတီ30လောက်နဲ့လည်းကျွန်တော်တို့စကားတွေများရတယ်ဒီကော့ဒ်ကွန်နဲ့မှလည်းသူတို့အစီအမံပြေတာတွေဖြစ်ခဲ့ရတယ်ကော်မရှင်နဲ့တော့ညှိနှိုင်းထားပြီးတဲ့နောက်ပိုင်းမှာဒီထဲအချက်ချို့အချက်တွေကိုမထဲထဲသွင်းလာခြင်းမရှိတဲ့အချို့နိုင်ငံရေးပါတီတွေကဟလာကျွန်တော်တို့လက်မှတ်မထိုးတာတွေကျွန်တော်တို့ဒီဆွေးနွေးပွဲကထွက်သွားတယ်ကျွန်တော်တို့တွေ့ရတယ်ဒါကော်မရှင်နဲ့ကြုံရတယ်နောက်တစ်ခုကဒီကြာခင်းရင်ချိန်ကာလပဲရုပ်ောက်ဝဲမှာစီယုံရဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ထုတ်ပြန်ချက်တွေရှိတယ်။ဒီထုတ်ပြန်ချက်တွေမှာလည်းကျွန်တော်တို့ကဥပမာနိုင်ငံတော်အချင်းငယ်တွေအနေနဲ့အဲ့ဒါကျွန်တော်တို့ဒီတာဝန်ရှင်ကာလထဲမှာရုပ်ောက်ဝဲကိုစီယုံလို့စီယုံပါတီနဲ့ပတ်သက်တဲ့စီယုံလုပ်ငန်းတွေလုပ်နိုင်တယ်ဆိုတဲ့ပုံစံမျိုးတွေသူတို့ကရေးထားတာကျွန်တော်တွေ့ရတယ်။အဲ့တော့ဒါတွေကကျွန်တော်တို့ကတကယ်ပဲဆဲဖြစ်ရလားတရားမျှတမှုရှိရလားဆိုတော့ကော်မရှင်နဲ့ပြန်လည်သုံးသပ်ဖို့တော့လိုလိမ့်မယ်။အဲ့ဒါကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေဥပမာ64မှာအဲ့တော့ကျွန်တော်တို့ဒီနိုင်ငံတော်အကြီးအကဲတွေအနေနဲ့ကာဝေးစင်ကာလာတဲမှာတော့စီယုံခွင့်တွေကျွန်တော်လှူရှားမှုတွေမလုပ်ရဘူးဆိုပြီးကန့်သက်ချက်တွေရှိတယ်။
damage ချပြည်တော်သူဆိုတာဥပဒေမှာပြဋ္ဌာန်းထားတယ်အဲ့တော့ဒီလိုဥပဒေတွေအမျိုးမျိုးအဖုံဖုံတွေထုတ်ပြန်ထားတာတွေညွှန်ကြားချက်တွေထုတ်ပြန်ထားတဲ့အပေါ်မှာကျွန်တော်တို့မြင်လာတော့ commission တွေနဲ့ဒီလိုပေါ့နော်အငင်းပွားစရာကိစ္စရဲ့မျိုးတွေမှာတမန်တမတ်ကြကြနဲ့ဟဟာအငင်းပွားဖွယ်အ ਨੇ ဆုံးဖြစ်အောင်တော့ကျွန်တော်ဆောင်ရွက်ပေးနေခြင်းနဲ့တရားမျှတဖို့ဖြစ်အောင်တော့ကျွန်တော်တို့ဆောင်ရွက်ပေးနေခြင်းနဲ့ဘာဖြစ်လို့ဆိုဒီမှာကျွန်တော်တို့ကအလားဘုရားပါတော့ကျွန်တော်တို့ဒီ commission ထုတ်ပြန်ချက်ဒီပေါ်မှာကျွန်တော်တို့ပြောစရာတွေအများကြီးရှိတာဖြစ်တဲ့အတွက်ဒါမှမဟုတ်ဒါကိုကျွန်တော်တို့က commission ကိုတရားမျှတာဆောင်ရွက်ပေးပါလို့ကျွန်တော်တို့တောင်းဆိုနေခြင်းဖြစ်တယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာအဲ့တော့ဒီအင်္ဂလိပ်ခုနကတော့ပြောသွားတယ်ပေါ့နော်ဒီရွေးကောက်ပွဲမှာလိုက်နာရမယ်ဒီ code of conduct လိုဟာမျိုးပေါ့နော်ဒီကျင့်ဝတ်တွေနဲ့ပတ်သက်ပြီးတော့လက်မှတ်မထိုးတဲ့နိုင်ငံရေးပါတီတွေလည်းရှိလာတယ်ဆိုတော့ဒီဟာတွေကနေဆိုလို့ရှိရင်ဟောဗျာဒီကျွန်တော်တို့မြန်မာနိုင်ငံလေးလာစောင့်ကြည့်သူအချို့ကတော့ဒီလိုမျိုးလက်မှတ်ရေးထိုးမှုတွေမရှိတဲ့အတွက်ကျင့်ဝတ်တွေရပြင်ပကနေပြီးတော့ဘောင်ကျော်ပြီးတော့လှုပ်ဆောင်တာမျိုးတွေနဲ့ရွေးကောက်ပွဲပေါ်ကို effective ဖြစ်မှာမျိုးကိုစိုးရိမ်တဲ့သူတွေလည်းရှိပါတယ်ဗျာအဲ့တော့အဲ့ရတဲ့အပေါ်မှာဆိုလို့ရှိရင်ရောကျွန်တော်တို့ဒီရွေးကောက်ပွဲအချို့ကာလတွေမှာဘယ်လောက်ထိစိုးရိမ်ပွဲဟာအခြေအနေမျိုးတွေရှိပါမလဲဗျာဟိုပြီးခဲ့တဲ့ကာလတွေတော့ဟာဆိုမြို့သားရေးအစွမ်းရဝါရီတွေရဲ့လှုပ်ရှားမှုတွေပါတဲ့မျိုးတွေလည်းကျွန်တော်တို့တွေးခဲ့ကြုံခဲ့ရတော့လေဒီဟာတွေအပေါ်မှာဆိုရင်ရောငါတို့ဘယ်လိုမျိုးမှတ်ချက်မျိုးပြုလုပ်ပါလဲဗျာအဲဒါတွေကလည်းပြောရတော့မရဘူးဖြစ်လာနိုင်ပါလေ။ဘာပဲဆိုတော့ကျွန်တော်တို့ဒီရွေးကောက်ပွဲမတိုင်ခင်တည်းကကော်မရှင်နဲ့ပါတီတွေကြားမှာအဆင်မပြေမှုတွေအများကြီးရှိနေတယ်ဗျ။ရှင်းတော့နိုင်ငံရေးပါတီဆိုတာကိုယ့်အစုအဖွဲ့နဲ့ကိုယ့်အင်အားနဲ့ကိုနေကြတာပဲလေ။နေကြတာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့ဒါလာမယ့်2020ရွေးကောက်ပွဲမှာဟလာခွန်ကပြောလို့ပေါ့ရွေးကောက်ပွဲမချင်းပါခင်တည်းကဟလာကျွန်တော်တို့ချင်းမမေ့ပေးမဲ့ဒိုင်သူကြီးနဲ့ဟလာပါဝင်မဲ့ပုံစံတွေနဲ့ကျွန်တော်တို့သိပ်ပြီးတော့အားစားတာမဖြစ်တာတော့ဖြစ်အားသာတာမဖြစ်တာတော့ဒါသိပ်ပါမကောင်းဘူးပေါ့နော်။အမှုရွေးကောက်ပွဲရှင်လာမယ့်ရွေးကောက်ပွဲတခုကကျွန်တော်တို့အဓိကပြောနေတာကတရားမျှတမှုဖြစ်အောင်ဆောင်ရွက်ပေးပါ။အဲ့ဒါပြဿနာအနည်းဆုံးဖြစ်အောင်ဆောင်ရွက်ပေးပါဒါကိုကျွန်တော်တို့ကတောင်းဆိုနေခြင်းဖြစ်တယ်ခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါငယ်ဆိုတော့လေကျွန်တော်လည်းမြန်မြန်လေးသွားလိုက်ပါမယ်ဗျာ။ဆိုတော့အခု2020မှာဒီ normal 7ရက်နေ့ရွေးကောက်ပွဲကနေပြီးတော့ဆိုရင်ကျွန်တော်တို့တိုင်းပြည်ရဲ့ဒါပါတီစုံဒီမိုကရေစီစနစ်ဆိုတဲ့ဟာကဘလောက်ထိများဟိုပါတီစုံဆိုတဲ့အတံမျိုးကလွတ်တော်လဲကိုရောက်လာလိမ့်မယ်လို့ဒါတာမန်ပြည်သူတွေအနေနဲ့ဆိုမျှော်မှန်းထားလို့ရနိုင်ပါမလဲခင်ဗျာကျွန်တော်များဒီရွေးကောက်ပွဲကတော့ကျွန်တော်တို့အရင်တုန်းကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမျိုးနဲ့မတူဘူးဗျတိုင်ဆိုင်မှုပြင်းထန်မဲ့ရွေးကောက်ပွဲမျိုးပဲပြောရမှာပဲဘာဖြစ်လဲဆိုတော့အခုကပါတီတစ်ခုတည်းကနေပြီးတော့အတားကြီးရှိလိမ့်မယ်အနိုင်ရသွားလိမ့်မယ်လို့ဒါတွက်လို့မရဘူးဗျအဲ့ဒါပြည်သူလူထုအနေထားနဲ့ကလည်းခုနကပြောသလိုပေါ့ဟိုပါတီတစ်တီနဲ့နောက်တစ်ခုကကျွန်တော်တို့ပေါ့နော်တကယ်ပဲဒီလိုလူချင်းတဲ့အနေအထားကိုစမ်းဆောင်ပေးမဲ့နိုင်ငံရေးပါတီတွေကိုဖွဲ့စည်းလို့သူတို့မျှော်လင့်လာကျွန်တော်တွေ့ရတယ်။အဲသူတို့အရင်တုန်းကမျှော်လင့်ခဲ့တဲ့နိုင်ငံရေးအင်အားစုတွေပါတီတွေကိုသူတို့ကယုံကြည်မှုတွေလျှော့ချတာတော့ကျွန်တော်တွေ့ရတယ်။အဲ့တော့သူတို့ကအဓိကတော့အစ်စ်ကိုလူချင်တာဗျ။တကယ်ပဲစမ်းဆောင်ရည်ပြည့်တဲ့အစ်စ်ကိုလူချင်တာ။ဒီအစ်စ်ကိုလူချင်တဲ့ခါကျတော့ဒီမှာလဲကျွန်တော်တို့ကပါတီသစ်တွေကလည်းပေါ်လာတယ်။ပါတီသစ်ဆိုတဲ့ခါမှာအရင်တုန်းကကျွန်တော်တို့ဒီ2010နဲ့2015ရွေးကောက်ပွဲမှာကဒီမိုစီအင်အားစုတွေကတစ်ဖက်တစ်ဖက်ကကျွန်တော်တို့ပေါ့နော်။ဟိုတခြားဒီမိုစီနဲ့ပွဲကွာနေတဲ့အင်အားစုတွေကတစ်ဖက်ပေါ့အဲ့လိုပြန်ရတော့နှစ်ဖက်ပေါ့ဗျာပြန်ရတာရှိတယ်အခုကနှစ်ဖက်မဟုတ်တော့ဗျဘယ်ပေါင်းစုံနဲ့တွေ့ပါအရင်ကတူနိုင်မလားကိုနိုင်မလားနှစ်ခုပဲရှိတယ်အခုကအဲ့လိုမဟုတ်တော့ဘူးအခုကဒီမိုစီအင်အားစုတွေပဲကလည်းပါတီတွေကအများလာတယ်ဗျာနော်အဲ့တော့အဲ့လိုဖြစ်လို့တစ်ခါလဲတိုင်းသားအင်အားစုတွေကလည်းပါတီတွေကပူးပေါင်းတဲ့ပါတီတွေရောတော့ကျွန်တော်တို့ဒါပါတီကျွန်တော်တို့ဒီတပေါင်းစုတွေကအကုန်ရှိရတဲ့ခါကျတော့ဒီနေရာမှာကအကုန်လုံးကအင်နဲ့အားနဲ့ရုပ်ောက်ပွဲကိုဝင်ရောက်ရှင်ပြန်လာကြပါအဲ့တော့ဒီအချိန်မှာအများတွေကပြောပြောနေတယ်အရင်တော့ကတော့ဟာမျိုးကိုပြန်ပြီးတော့မြင်တွေးနေလို့မရဘူးအရင်တော့ပြိုင်တာကပါတီနှစ်ခုပဲပြိုင်သလိုအခုကမဟုတ်ပါတီစုံပဲပြအခုကဒါမှမဟုတ်ကျွန်တော်တို့ဒီရုပ်ပောက်ပွဲဟာကျွန်တော်တကယ်ပဲဒီကျွန်တော်တို့ပါတီစုံဒီမိုကရေစီစနစ်ကိုတကယ်ပဲခေါ်ဆောင်တဲ့ရုပ်ပောက်ပွဲတစ်ခုတော့ဒါဖြစ်လာမှာတေးကြတယ်ဘာဖြစ်လို့ဆိုတော့ပါတီပေါင်းစုံဝင်ရောက်ရှင်ပြိုင်မယ်ပြီးတော့လည်းပါတီတွေကကျွန်တော်အင်အားတွေကသိမ့်မခွာကြဘူးပေါ့နော်ဒီအာနာပါတီတော့ကတော့ဒါသူတို့ကပြင်ဆင်ပြီးသားဖြစ်တဲ့ပါတီတွေကလွဲလို့ပေါ့ဗျာကျန်တဲ့ပါတီတွေကကျွန်တော်တို့အင်အားနဲ့သူတို့ကတက်လာမှာပဲတက်လာတဲ့ခါကျတော့ဒီနေ့ရွေးကောက်ပွဲတည်2020ရွေးကောက်ပွဲရလက်တည်ပါတီတစ်ခုတည်းကနေပြီးတော့ကျွန်တော်တို့ဟာလာမကျော်လီရပြီးတော့အစိုးရတရားဖွင့်နိုင်တဲ့အနေအထားမျိုးတော့လုံးဝမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီနေ့ဟာလာကျွန်တော်တို့ဒီ2015ရွေးကောက်ပွဲတုန်းကအာဏာပါတီက58%ခန့်လုံးပဲရတယ်ဗျဒီ58%ခန့်လုံးဆိုတာကကျွန်တော်တို့တိုင်းသားတွေပြည်နယ်တွေနဲ့အဲ့ဒါကျွန်တော်တို့တရှိကတိုင်းတွေပေါင်းပြီးတော့ရလာတဲ့မဲမှာမှာ58%ခန့်လုံးပဲရတာအခုကျွန်တော်တို့ဒီနေ့နိုင်ငံရေးအထွေးခေါ်တွေပြောင်းသွားတဲ့တိုင်းရင်းသားတွေအနေနဲ့ပြည်နယ်တွေမှာတော့အရင်လိုရမလာခဲ့ဘူးဆိုရင်ဘလို့မှကျွန်တော်တို့ဟာလာကျွန်တော်တို့မဂျော်ဒီကရလာတာအကြောင်းမရှိဘူးကြောင့်မို့ကျွန်တော်တို့ကဘာလို့ဖြစ်လာမလဲဆိုတော့တိုင်းရင်းသားတွေကလည်းသူ့ရဲ့သူတို့ဒေသရှိတဲ့နိုင်ငံရေးပါတီတွေနဲ့အတူသူတို့ကဟာလာကျွန်တော်တို့သူတို့ရဲ့တော်တော်ကိုယ်တိုင်တွေပေါ်ပေါက်လာမယ်သူ့ရဲ့အင်အားစုတွေဖြစ်လာမယ်
ီလိုပဲပြည်မမှာလည်းကျွန်တော်တို့ကဒီဒီလက်ရှိတိုင်းခုနဲ့တိုင်းမှာရှိတဲ့အဲကျွန်တော်တို့ပြည်မမှာလည်းဒီကျွန်တော်တို့နိုင်ငံရေးပါတီတွေပေါ့ဒီမိုဆင်အင်အားစုတွေကအချို့ပေါ်ပေါ့ပါတီတွေပေါ်ပေါ့လာလို့ဖြစ်တဲ့ဒီနေရာမှာမဲတွေကတော့ကျွန်တော်တို့ပြန်သွားမှာပဲပြန်သွားတဲ့အခါကျရင်ကျွန်တော်တို့ဘယ်လိုဖြစ်သွားမလဲဆိုတော့နောက်ပေါ်လာမယ့်အဆိုးရသည်ကျွန်တော်တို့တပါတီတွေကနေသွားတဲ့အဆိုးရမျိုးမဟုတ်ပါဘူးညုံမောင်းဆိုတာဖြစ်ပါတယ်ပြီးတော့လည်းကျွန်တော်နိုင်ငံကကျွန်တော်တို့လက်ရှိနေတဲ့အခင်းချင်းအနေထားကတပါတီတွေကနေသွားတဲ့စနစ်ကကျွန်တော်တို့နှစ်ပေါင်းများခဲ့ပြီဗျကျွန်တော်တို့ဒီထောင်ဒီတပါတီအာဏာရှင်စနစ်မျိုးဆိုချက်နဲ့လမ်းစစ်ပါတီရဲ့တပါတီအာဏာရှင်စနစ်အဲ့ဒါကျွန်တော်တို့ခုနကပြောတဲ့ဦးသိန်းစိန်ဆိုတာခေတ်နောက်တစ်ခါဒီမှာကျွန်တော်တို့ဒီလက်ရှိ NLD ဆိုတာခေတ်ဒီခေတ်တွေကိုဖြတ်ခဲ့တာကျွန်တော်တို့တခုမှဒီနိုင်ငံမှာဘာမှအောင်မြင်တာကိုမတွေ့ရဘူးကျွန်တော်တို့ဘလို့ပြောရတာဒီလိုပဲကျွန်တော်တို့ဒီဝဲရဲ့အထက်မှာပေါ့နော်ဒီဒီအဆိုးကျွန်တော်ဒီမျိုးစုံပေါ့အဆင်မပြေတဲ့ပြဿနာမျိုးစုံရဲ့အထက်ကပဲရုံးမထွက်နိုင်ဘူးဒီထက်မှာပဲတန်တရာလဲနေတယ်အဲ့ကျွန်တော်တို့ကဒီနေ့ဒီလိုမျိုးတပါတီရဲ့နေသွားတဲ့စနစ်ကိုကျွန်တော်တို့ကနေခုံးချုပ်ဆင်ခြင်းကြီးအဲ့ကျွန်တော်တို့အားလုံးပါဝင်တဲ့ကျွန်တော်အားလုံးပါဝင်တဲ့အစုအဖွဲ့ကြီးကနေပြီးတော့မှဟာနိုင်ငံကိုစီမံခန့်ခွဲတဲ့စနစ်မျိုးကိုပဲကျွန်တော်သွားစေခြင်းတယ်ကြောင့်မို့ကျွန်တော်ဒီနေ့2020ရွေးကောက်ပွဲဒီတိုင်းဆိုင်မှုပြင်းထန်ပြီးတော့လာမယ့်အနာဂတ်မှာလည်းတမိုးတမျိုးတစ်ဖုံကြောင်းလဲပိုင်းနိုင်တဲ့အခြေအနေမျိုးတွေဖြစ်လာမယ်လို့ကျွန်တော်တို့ကတော့မျှော်လင့်ထားတာပဲခင်ဗျာယုံလဲယုံကြည်တယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဆိုတော့လေကျွန်တော်တို့ဒါတာမန်ပြည်သူတွေအနေနဲ့ဆိုလို့ရှိရင်အ ਨੇ ဆုံးပေါ့နော်ကျွန်တော်တို့လွတ်တော်ထဲမှာအခုလိုမျိုးဒါနှစ်ဖက်လောက်ကအတန်သုံးဖက်လောက်ကအတန်ကိုကြားရတာမျိုးမဟုတ်ဘဲနဲ့အတန်ဆိုပို့ပြီးတော့ကြားလာရနိုင်တယ်ရှူတောင်းပေါင်းဆောင်ကဒါမြင်ရနိုင်တယ်ဆိုတော့ဒါမျော်လင့်ချက်မျိုးတွေကလည်းရှိတော့ဒီလွတ်တော်တွင်အခင်းချင်းမှာဆိုလို့ရှိရင်ရောဘလောက်ဒီကျွန်တော်တို့ဒါအတန်ဆုံတဲ့လွတ်တော်မျိုးဖြစ်လာမယ်လို့ဆရာတို့မျှော်မှန်းထားပါလေဗျ။လွတ်တော်တွေကတော့အတန်ဆုံထွက်မယ်လို့တော့ကျွန်တော်တို့ကဒါကျွန်တော်တို့ယုံကြည်တယ်ဗျ။ဖြစ်လာဖြစ်ကိုဖြစ်လာပါလိမ့်မယ်။ဘာလို့လဲဆိုတော့အရင်တော့ကတော့ပါတီကြီးနှစ်ခုတည်းကနေတိုင်တဲ့ခါကျတော့သူ့ပါတီရဲ့စီမင်းစည်းကမ်းတွေနဲ့အာသူတို့သွားနေတာဖြစ်တဲ့အတွက်ဒီနေ့လွတ်တော်ထဲမှာကဟိုကျွန်တော်သိအတန်မကြတွတ်တော်အတန်မရှိဘူးပေါ့ဗျာမကြဘူးပေါ့အခုကတော့ဗျာကျွန်တော်ပြောတာအတိုက်ခံဆိုတော့နိုင်ငံရေးအင်အားစုစီကပြက်ပြက်သားသားပေါ်လာမှာပဲဗျာအတိုက်ခံအခုကတွတ်တော်ထဲမှာအတိုက်ခံဆိုတာမရှိတော့လေဗျာအတိုက်ခံရဲ့အတန်ဆိုလည်းမကြတော့ဖြစ်နေတဲ့ခါကျတော့အခုကတော့အဲ့လိုမဟုတ်တော့ဘူးကျွန်တော်အဖွဲ့အစည်းပေါင်းစုံနဲ့နောက်ပြီးတော့လည်းဓမ္မစင်အင်အားစုတွေပြက်ပြက်သားသားပြောရတဲ့အဲ့ဒါနိုင်ငံရေးအင်အားစုတွေပုံကူတွေကတွတ်တော်ထဲကိုရောက်လာမှာပဲအဲ့ရောက်လာတဲ့ခါကျရင်တော့အရင်လိုပေါ့နော်ဟိုတစ်ဖက်သက်ပြောရမယ်ခါမျိုးတွေမဖြစ်တော့ဘဲနဲ့အတန်ဆုံးပေါ့ဗျာဟိုလက်ရှိအားလုံးကနေပြီးတော့လိုအပ်ချက်တွေဆောင်ရွက်ရမယ့်ကိစ္စတွေပြုပြင်ရကိစ္စတွေဝိုင်းဝန်းထောက်ပြပြောဆိုမယ်လွတ်တော်မျိုးလို့ကျွန်တော်အဲ့လိုမျိုးဖြစ်လာမယ်လို့တော့ကျွန်တော်အဲ့လိုပဲမျှော်လင့်နေခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအင်္ဂလိပ်ဆိုတော့နောက်ဆုံးအနေနဲ့ကတော့အင်္ဂလိပ်ဟိုကျွန်တော်တို့ဒါမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့သူတို့အာဏာရရှိထားတဲ့အချိန်မှာကမကတလုပ်ပြီးတော့ဦးစီးဦးဆောင်ပြီးတော့ကျင်းပရမယ်ဒီ2020ရွေးကောက်ပွဲလို့ပေါ့နော်ဒါအများဝေဖန်စရာမလိုတဲ့လွတ်လပ်တန့်ရှင်းပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဖြစ်ဦးဆောင်ပြီးတော့ကမကတလုပ်ပြီးတော့အောင်မြင်မြင်ကျင်းပနိုင်ဖို့အတွက်လက်တလောကြုံတွေ့နေရတဲ့စိန်ခေါ်မှုတွေကအရေးကြီးဆုံးကိစ္စတွေဆိုရင်ဘယ်လိုအမျိုးတွေကိုပြင်ဆင်ပြီးတော့တောင်းရဖို့အတွက်ကိုအင်္ဂလိပ်လိုနောက်ဆုံးအနေနဲ့တိုက်တွန်းလို့တာမျိုးရှိပါအောင်လဲဗျ။အဓိကတော့ဗျာကျွန်တော်တို့ဒီရွေးကောက်ပွဲမှာအခုဆိုရင်ကျွန်တော်တို့ဒီအချိန်ကကျွန်တော်တို့အနေနဲ့ပြင်ဆင်ခြင်းတော့ကျွန်တော်တို့ကမရှိတော့ဘူးပေါ့နော်။ကျွန်တော်တို့မှာဒီလိုအခက်အခဲတွေရှိရတယ်။အဲနောက်တစ်ခုကလည်းရွေးကောက်တွေ့တော့ကိုတဲ့တော့ဒီရွေးချယ်တဲ့အခါမှာလည်းဟုတ်ဟုတ်ကဲ့ဟုတ်ဆုံးလာလို့ဗျာဟုတ်ဟုတ်ဟုတ်ဆက်ပြောပါဆက်ပြောပါငယ်ရတယ်ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ဒီပေါ့နော်ဟိုအချိန်ကာလအဖြစ်ကကျွန်တော်တို့ကအချိန်ကတူတူလေးပဲရှိရတယ်တော်တော်ကုသရေတွေကလည်းကျွန်တော်တို့ရွေးချယ်တာလည်းမပြီးသေးဘူးပေါ့နော်ဒီချိန်မှာအာနာပါတီကသူကအလုံးအစင်အင်းဖြစ်ပြီးတော့လောက်ကိုဖြစ်နေပြီတော့ဒီရဲ့မိန်ညွန်ကြားချက်တွေအားလုံးကလည်းကျွန်တော်လက်ရှိရွေးကောက်ပွဲကော်မရှင်ကတွေ့ရနေပြီးတော့လည်းကျွန်တော်တို့ဒါဟိုထုတ်ပြန်ထားတဲ့ပုံမှာလည်းကျွန်တော်တို့အနေနဲ့အတော့ပေါ့နော်ဟိုခက်ခဲတွေအများကြီးတွေ့ရတာရှိတယ်ကြောင့်ဒီရွေးကောက်ပွဲဒီတရားမျှတတွေတို့ပြောဖို့ကကျွန်တော်တို့ကအခုကစောင့်ကြည့်ရမယ့်နေထားကိုရောက်လာတယ်အဲ့တော့ကျွန်တော်အနာပါတီအနေနဲ့ကတော့ဒီနေ့ရွေးကောက်ပွဲမှာပါတီကြီးဖြစ်တဲ့ပေမဲ့လည်းအားလုံးနဲ့ဓာတ်လူရေတူအတူเนาะအတူတူပြိုင်ပွဲကိုဝင်စီရင်တဲ့အနေအထားမှာကျွန်တော်ရှိပါတယ်။ဒါမှမဟုတ်ဒီ2020ရွေးကောက်ပွဲဒီ free and fair ပေါ့နော်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတစ်ခုဖြစ်အောင်တော့ကျွန်တော်အနာပါတီအနေနဲ့လည်းစွမ်းဆောင်ပေးဖို့လိုအပ်လိမ့်မယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအငယ်ကျေးဇူးများကြီးပြန်ပါလေဗျာအငယ်ဟုတ်ကဲ့ပါဒါကတော့ပေါ့နော်ကျွန်တော်တို့လာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်ဖို့ရှိနေတဲ့2020
ဥကောက်ပွဲကိုပေါ့နော်ဝင်ရောက်ရှင်ပြိုင်ဖို့ပြင်ဆင်နေကြတဲ့နိုင်ငံရေးပါတီတွေတဲကပေါ့နော်ကျွန်တော်တို့1990ပြည့်နှစ်ပါတီစုံထွေထွေဥကောက်ပွဲမှာဥကောက်တင်မြောက်ခံခဲ့ရတဲ့လွတ်တော်ကိုယ်စားလှယ်ဟောင်းနေတဲ့စုဖွဲ့ထားတဲ့ကျွန်တော်တို့ဒါညီညွတ်တော်တိုင်းသားလူမျိုးများဒီမိုကရေစီပါတီအနေနဲ့ပေါ့နော်အခုလိုဥကောက်ပွဲအကျိုးကာလအခြေအနေတွေမှာဘလို့အခက်အခဲစိန်ခေါ်မှုတွေကိုကြုံတွေ့နေရလဲတွေ့မြင်နေရလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့သိရှိနိုင်ဖို့အတွက်ညညတော်တိုင်းသားလူမျိုးများဒီမိုကရေစီပါတီရဲ့ဥက္ကဋ္ဌဖြစ်သူပေါ့နော်ဦးဒေးဗစ်လမြင့်ကိုကျွန်တော်တို့ဆက်သွယ်ပြီးတော့အမေးအမြစ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျ MCN သတင်းဌာနရဲ့ရုပ်မြင့်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျ